ပြမတော့ကိုရံတော့လောက်ရမဲ့သူကတော့အမိုင်းလေးပေါ့ silent တော့မဟုတ်ကျွန်တော်ဘယ်လိုပြော vibrate ပေါ့နော်နည်းနည်းတော့တုံခါမှုလေးတော့ရှိတယ်လောမှာ silent တော့မဟုတ်ပါဘူးအခုကျွန်တော်လက်ရှိမှာရိုက်လက်စတန်တန်းကာလေးတွေတော့ပြန်ပြီးတော့ရိုက်ဖြစ်နေတယ်ပြီးတော့ဟိုဒီဇလန်တွဲလေးပဲပေါ့နော်ကျွန်တော်တို့ MRD 4 Forever Crew နဲ့ပဲရိုက်ကူးရေးလေးတွေလည်းဆက်လုပ်ဖြစ်နေပါဗျာစကားပြန်ရိုက်တော့မယ်လို့ကြိုပြီးတော့ဟိုဟာတပတ်နှစ်ပတ်လောက်အတိပေးတယ်ပေါ့နော်အဲ့ချိန်မှာတော့ character စိတ်ကိုတော့ပြန်ပြီးတော့မွေးရတယ်ပေါ့နော်အဲ့တပတ်နှစ်ပတ်အတွင်းမှာပဲဟိုဝါလာဆိုလဲပိန်အောင်ဟို accessory တွေရာစာပြီးတော့အဲ့ဒီဝယ်စားတွေရောပြီးတော့အဲ့ကလာဟာအဲ့ဇညိုးတွေပြန်ဖတ်ရတာပေါ့နော်အခုပြန်ခေါ်ရတာလေးတွေရှိရဲ့ဟိုမှာ continuity မကိုက်တော့တာလေးပေါ့နော်တချို့ကျွန်တော်သပင်းအရှိကြီးရောက်နေမှာကျွန်တော်ပြန်ညှက်လိုက်ရတာလေးတွေကျွန်တော်ပိန်လိုက်ဖောင်းလိုက်ဖြစ်တာလေးတွေပေါ့ရှိတာပေါ့သပင်း style နဲ့ပတ်သက်ပြီးတော့အားမရတာကတော့ကျွန်တော်လည်းကိုယ့်ကိုအားမရဘူးနော်ဟိုဘာဖြစ်လဲဆိုတော့အမြင်ရိုက်တဲ့ကားတွေအများစုကသပင်းပုံစံလေးတွေကထက်နေတယ်ပုံစံထက်နေတယ်အခုကျွန်တော်ချိန်မဲ့လှုပ်လိုက်ပြန်တော့လေအဲ continuity ကြောင့်ပြန်ညှက်ရပြန်ပြီအဲ့လိုမျိုးလေးရှိရပါတော့တကားမပြီးခင်တကားဝင်တကားမပြီးခင်တကားဝင်ဆိုတော့အဲ့လိုဖြစ်နေတော့သပင်းပုံစံဟိုပြောင်းမှုအတွက်ကိုနည်းနည်းအခက်အခဲလေးဖြစ်နေတာကုလက်ရှိပုံစံတွေကနေတော့ကျွန်တော်ကွဲထွက်ချင်တာတော့ဂျိမ့်နေတယ်ရှင်ရင်လဲရှင်လဲပြမရှင်ရင်လဲအဲ့လိုကရုံးသပင်ပေါ့ပေါ့နော်အဲ့လိုတစ်ခုခုပေါ့လောက်ချင်တယ်ဒီဂျားကလာပြီးမှမနေချင်တော့အဲ့ဒါရိုက်မယ်ဆိုတော့ကျွန်တော်မေလာတန်စင်ရပြောပါပေါ့နော်ဒီတချင်းလေးရိုက်ဖို့ရှိတယ်ဆိုတချင်းကဘာအရင်နဲ့ရှိရတယ်လားအဲ့တချင်းကဒါပေမဲ့ကျွန်တော်မကြဘူးအဲ့ဒီအရင်နဲ့ရှိရတဲ့တချင်းကိုကျွန်တော်မကြဘူးညီမလေးအဲ့တချင်းကိုပို့မှကျွန်တော်ကြားဘူးလားကြားဘူးတော့နားထောင်တော့တော်တော်မိုက်တယ်မြူးတယ်အတိတ်တည်းလာမှာပေါ့တူတူတွဲလို့ရှောက်စနောအချီရဲ့ပေါ်ကြနေတဲ့ကိုရန်တော်တယောက်လက်တယောက်ချိတ်ခါရည်စရာလေးများတော့ပြန်တော့ပေါ့မယ်လို့ခံစားရတယ်မရိုက်ခင်တည်းကရိုက်တော့လေကျွန်တော်တို့ပို့ဘာပဲရိုက်တာလက်ဆွဲလမ်းလျှောက်လက်ဆွဲလမ်းလျှောက်လက်ဆွဲလမ်းလျှောက်ပဲရိုက်တာဘာစတိုရီမှမပါဘူးဒါပေမဲ့လေဟိုအပျော်လေးပေါ့နော်ပြင်မာတော့ကိုရန်တော်လောက်ရမဲ့သူကတော့အမိုင်းလေးပေါ့silent တော့မဟုတ်ကျွန်တော်ဘယ်လိုပြော vibrate ပေါ့နော်နည်းတော့တုံခါမှုလေးတော့ရှိတယ်။အမှန် silent တော့မဟုတ်ပါဘူး။နားလေမှုကတော့ true true တိဆောက်ဆရာမလို့ပါဘူး။တကယ်ကိုယ့်လောက်ကိုတကယ်နားလေဝါပြီဆိုလို့ရှိရင်ဟိုဘယ်လိုပြောရမလဲ။ဟိုဒီအားလေညှိနေဆရာမလို့တော့အဓိကကိုယ့်ရဲ့အလုပ်ကိုနားလေဝယ်ရေးကြည့်တာ။နားလေဝါပြီဆိုလို့ရှိရင်ဒါကဘယ်လိုလုပ်ပေးပါဘယ်လိုပြောတောင်းဆိုဆရာမလို့။အမှန်နိုင်ငံရမ်းမြေညီမလေးကဖြူနေပြပါဘူးသူပြန်ဆိုလာတယ်ပြန်ဆိုလာတော့ဟိုအဲ့တချင်းလေးကိုရိုက်မယ်လို့ပြောတော့ဒီတိုင်းနှစ်ယောက်ဗယံပဒါရေရှောက်ပြီးလှုပ်နေမယ်အစားပေါ့နော်ဟိုနှစ်ယောက်သားအဲ့လိုညီညီလေးပေါ့တခုခုလှုပ်မယ်ပေါ့စဉ်းစားတိုင်ပင်လိုက်တယ်အဲသူစဉ်းစားလဲကိုစဉ်းစားလဲနဲ့အကွက်ကတယောက်တစ်ဝက်ပေါ့နော်တယောက်တစ်ဝက်စဉ်းစားတာပါဟုတ်အဓိကတော့ကျွန်တော်ပြိသက်တွေကိုဟဲ့ဒါပါအောင်ပါညာဟောဟဲ့ပုံလေးကိုကြည့်ပါအဲ့လိုပြောချင်တာဒါပေမဲ့အနောက်ကဟာတွေရေးလိုက်တဲ့ခါကျရင်ဟိုအစာဆင်လိုက်မကြမှာရေးလိုက်တဲ့ဟာဖတ်လို့မကောင်းပါလေဖြစ်မှာစိုးလို့ဟိတ်တလုံးပဲရေးလိုက်တာအဓိကတော့ကျွန်တော်ရဲ့ပြိသက်ကြီးကိုဟိတ်ဒီကောင်းလားဟိတ်စားပြီလားဒီလိုမျိုးလမ်းခေါ်လိုက်တဲ့သဘောပေါ့နော်အဲ့လိုတစ်ခါကျရင်ဟိတ်ပြွတ်ပြွတ်တွေပါထည့်မိလိုက်တယ်အဲ့လိုမျိုးအဲကိုစိတ်ကူးတဲ့မှာကြောပိတာရယ်ပေါ့လမ်းခေါ်လိုက်တယ်အဲ့လိုသဘောမျိုးလေးရေးတာပါစကားပြောအမှားပါဝါရယ်ခွင့်လို့ပါဗျာဟုတ်ကျေးဇူးပါရှင်ကျေးဇူးပါ